ူရှာခန်းနားရဲ့တင်ဆက်မှုတွေနဲ့ဝိုင်းစုဘတ်ဒေးရှိုးကိုဒီဇင်ဘာ24ရက်နေ့ညကရန်ကုန်မြို့တူဝနာလမ်းဆောင်မှာတည်ရှိတဲ့တူဝနာဘူမိ Event Park မှာကျင်းပပြုလုပ်ခဲ့ပါတယ်ဝိုင်းစုခိုင်နေကရှိုးဘွဲကိုအပိုင်း၅ပိုင်းခွဲပြီးစတင်ခဲ့တာပါ။တစ်ပိုင်းနဲ့တစ်ပိုင်းအကူမှပရိသတ်တွေပျော်ရွှင်အောင်ဂိမ်းတွေလည်းပြုလုပ်ခဲ့ပါတယ်။ဝိုင်းစုခိုင်နေကဒီတစ်ခေါက်ရှိုးဘွဲမှာစင်ပေါ်မှာအစုံနဲ့တဲ့တချင်းတော်တော်များများနဲ့တင်ဆက်ပေးခဲ့တာပါ။တချင်းအစ်တွေအများကြီးကြက်လက်ရတဲ့ရှိုးဘွဲလို့လည်းဝိုင်းစုခိုင်နေကပြောပါတယ်။ဝိုင်းစုခိုင်တင်းကတပိုင်းမှာတချင်း6ပုံနဲ့စုစုပေါင်းတချင်းပုံ30ခန့်တင်ဆက်ခဲ့တာပါဒီနေ့မိုးလေးကလည်းစပြီးတော့နေပေါင်းများစွာတိုင်းဒီဒီချက်ကအောင်မြင်ပြီးတော့နေမကလည်းဒီလိုပွဲကြီးနေများလုပ်နိုင်ပါသေးလို့ဆောင်းပါတယ်ဝိုင်းစုခိုင်တင်းရဲ့ Birthday Show ကို Dream Lover Band ကပါဝင်တီးခတ်ပေးပြီး DJ Wine ကလည်းတင်ဆက်ပေးခဲ့တာပါ